Lili Pangaro, o ceruga, de fapt, bine, nu am aro, ceruga de ridium și de cajaro, ok, la visurilo, nenes, o sale da, nu? Sale de cajaro, din egal, te mai bine, e nimeni nu mulu aro, lor, de Lili Pangie, tu e colectivul, ia votul, ceruga, sensimbo. La sau, ceruga, de pe, o sau de lui, ce va ceruga, ega, ega pare cari, va ceruga, piesa la ida, nu? ပြပြီးတဲ့ပန်းတွေကိုလည်းသူ့လောင်းနဲ့နေရာမှာလည်းအေးကန်းနေတယ်ကျွန်တော်ထပ်ပြီးတော့ထိုးချလိုက်တာပေါ့ထိုးချလိုက်တဲ့ဆိုတော့လည်းကျွန်တော်တို့ကဒီဟိုဒါမဖြစ်မနေလောမှာပေါ့နော်ပန်းကွာလီတီကောင်းမှုတွေမဖြစ်မနေလောမှာဖြစ်တဲ့အတွက်လုပ်လိုက်တယ်ပြီးတော့နောက်ပြီးတော့ကျွန်တော်တို့ကဟိုပန်းကကျွန်တော်တို့ရေပောက်90ကျူပြီးတော့ဆိုက်ရတာပေါ့နော်အဲတူဟာအနံ့ပါတဲ့ဟာဆိုရေပောက်90လောက်ဆို
ကျွန်တော်တို့ကလည်းဒီချိန်လောက်ဆိုရင်တော့ဟိုကိုဗစ်လည်းဟာတော်တော်ဟိုထင်းထင်းသေးသေးဖြစ်လောက်ပြီဆိုပြီးစိုက်လိုက်တာပေါ့ဒါပေမဲ့အခုကဒုတိယ line ဆိုပြီးတော့ပြန်ဖြစ်လာတော့အဲ့မှာကျွန်တော်တို့ဟိုပို့ဆောင်ကရောင်းဝယ်ရောင်းဝယ်လိုရတယ်မှာနည်းနည်းအခက်အခဲတော့ရှိပါတယ်ကျွန်တော်တို့တွေ့တူမရှိပါဘူးပန်းကအခုက quality အရင်ကောင်းလာတယ်ကောင်းလာဆိုခုနပြောတဲ့အချက်တွေကျွန်တော်လုပ်နိုင်တာပေါ့နော်နောက်ဆုံးကျွန်တော်ရန်ကုန်ရောက်တဲ့အထိကိုကျွန်တော်တို့ဒီပန်းရဲ့quality တွေကိုကျွန်တော်တို့ training day လုပ်နိုင်တယ်ပန်းက quality အရင်တက်လာတယ်ဒါပေမဲ့ကျွန်တော်တို့ကလည်းဘယ်လိုလဲဆိုတော့ဆက်စိုက်တဲ့အချိန်မှာကျွန်တော်တို့ကအရင်ကြီးကိုကျွန်တော်တို့အများကြီးကျွန်တော်တို့ကမဆက်လိုက်ဘူးမဆက်လိုက်တော့ကျွန်တော်တို့ကဒီဟောပဖြည်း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 တိုးမယ်ဆိုပြီးစိုက်ထားတာဖြစ်တဲ့အတွက်ကျွန်တော်တို့ကပန်းကတော့ဟောပအများကြီးတော့မထွက်ဘူးကျွန်တော်တရက်ကုန်မှာကျွန်တော်တို့ကပန်းကအပိ2000လောက်ပဲထွက်တာပေါ့ဟောဒါကျွန်တော်ထိန်းနိုင်တယ်အခုဒီသတင်းကြော်မှာလည်းကျွန်တော်တို့ဒီဟောပဖြန့်ချီရေးနဲ့ကောင်းကောင်းရောင်းနိုင်ခဲ့တယ်အခုဒီဟောမှာလည်းတစောင်းနိုင်မှာလည်းကျွန်တော်တို့ကောင်းကောင်းရောင်းနိုင်ခဲ့ပါ investment ပေါ့တော့ရင်းနှီးမြှုပ်နှံထားတဲ့အတိုင်းအတာတစ်ခုကိုကျွန်တော်တို့ကပြန်ပြီးတော့ဒီဟောပေါ့ကြည်ဖို့ဆိုတဲ့ဟာကကျွန်တော်တို့အချိန်ကအရင်တော့တွက်ထားတာကျွန်တော်တို့3 to 5 year တွက်ထားတာပေါ့နော် ROI ပေါ့နော် return of investment တွက်ထားတာအခုကတော့တစ်နှစ်ပို့ပြီးတော့ကြာသွားမှာပေါ့ကျွန်တော်တို့ကဒါပေမဲ့အခုလက်ရှိထွက်နေတဲ့ပန်းတွေကတော့ကျွန်တော်တို့ဒီဝန်ထမ်းတွေရဲ့ဒီလစာရဲ့ကျွန်တော်တို့ဒီဈာထဲမှာကုန်ကျတဲ့ဈေးတွေကပြီးတော့အခွန်အခတွေနဲ့ကျွန်တော်တို့အာဟိုအကြေအော်တော့ပဲကျွန်တော်တို့ဟောပေါ့ထိန်းထားနိုင်တာပေါ့ကျွန်တော်ဒီနေထားပါအဲ online ဈေးတွေပဲလုတာအနုပညာသမားတွေလုတဲ့ဟာကိုပြပြတာပါဘယ်နှမျိုးရှိရတခုကပါလဲဆိုတော့အနုပညာသမားတွေကသူတို့အခုချိန်မှာဒီရုပ်ရှင်ရိုက်တာတို့အနုပညာအလုပ်ကိုမလုပ်ရလို့အစားထိုးပြီးတော့လုပ်နေတယ်ကလုပ်နေတယ်ကလုပ်နေတယ်လို့ကျွန်တော်တို့မြင်တယ်အဲ့ဒါကကျွန်တော်ထင်တယ်ဒီ covid ပြီးသွားလို့ရှိရင်ဒီဆရာလည်းတော့20%ကလည်းတော့20%တော့မှကြံခဲ့ပါကြံခဲ့ချိန်မှာကြံခဲ့မှာဘာလို့သူတို့မူရင်းလို့ရှိတာကိုမူရင်းလို့သွားလုပ်နေကြတာအနုပညာရှင်တွေကအာဟိုဒေါက်တာပြုကဘာပြောချင်လဲဆိုတော့ဒီအနုပညာရှင်တွေကဒီဥပအနုပညာအလုပ်ကို online နဲ့လုပ်နေတာကနည်းတယ်ဂီတဘက်မှာများတယ်ကျွန်တော်တို့ရုပ်ရှင်သေဥဆောင်ဘက်တွေမှာမရှိဘူးဂီတဘက်တွေမှာဆိုလို့ရှိရင်ပြင်ရဆိုလို့ရှိရင်အမဟိုမီမီဝင်းပြည့်ရဲ့ series လေးကသူ့ရဲ့အနုပညာကိုသူ့ရဲ့သူ online နဲ့တောင်းတဲ့ဟာမျိုးလေးတွေတော့တွေ့ရတယ်ကျွန်တော်တို့ဒီဘက်ကရုပ်ရှင်ကကြတော့သေဥဆောင်တွေကကြတော့ရှင်းရှင်းပြောမယ်ဆိုရင်သေဥဆောင်တွေကသူတို့ရိုက်တဲ့ရုပ်ရှင်ကသူတို့ကမပိုင်တာများတယ်ဂီတကကြတော့ကိုယ့်အကူထုတ်လုပ်လို့ရတယ်ရုပ်ရှင်ကကြတော့ production နဲ့ဆိုင်တယ်အဲ့တော့သူတို့ကအဲ့ခု journey ကာလမှာသူတို့ကတော့ဒီလိုမျိုးဂီတလိုမျိုးသူတို့ထုတ်လို့အဖြစ်နဲ့တွေ့သူတို့ကတော့ဟောလို့ကြတယ်တခြားလူတွေလုံနေကြတယ်လို့ပဲမြင်ပါတယ်မလုံနဲ့တော့မပြောနဲ့တော့ထိခိုက်တာအကုန်လုံးထိခိုက်တယ်ကဘာလုံးထိခိုက်တယ်တနိုင်ငံနဲ့မို့တခြားဘာလုံးထိခိုက်တယ်အကုန်လုံးထိခိုက်တာဆိုရင်အဲ့တော့တနီယာလေးကိုဘယ်လောက်ထိခိုက်လဲတနီယာဘယ်လောက်ထိခိုက်လဲဆိုတော့ပြောလို့ပြရကျွန်တော်မြင်တဲ့အမြင်ကတော့ covid ပြီးသွားရင်ပြန်လဲထူထောင်ရေး business ပြန်လဲထူထောင်ရေးအရင်ကြီးတယ်နိုင်ငံတော်ခန့်ခန့်တွေရေးကြီးတယ်စီးပွားရေးသမားလုပ်ငန်းသူတွေအကုန်လုံးငြင်းညက်နဲ့ကိုရစီဝါရကိုဘလိုပေးတယ်လို့လဲဆိုတာလေအဲ့ဒါတွေကအဲ့ဒါတွေလော့မှာဘာနဲ့တူနေလဲဆိုတော့ကျွန်တော်တို့ဟောပေါ့ဟိုအလိုအကုန်လုံးသူတို့ပြိုလဲသွားပြီလေအကုန်လုံးရက်တန့်ပြီးတော့ရက်တန့်နေတာရှိတယ်ပြိုလဲသွားတာရှိတယ်ဟာလားပြောဂျိုင်းနေတာရှိတယ်ဟာလားမမထနဲ့ရက်တည်နိုင်တဲ့ဟာတော်တော်ရှားသွားတဲ့အတွက်အများနဲ့ဖြစ်တဲ့လုပ်ငန်းအများနဲ့အဖြစ်တဲ့အဖြစ်တဲ့အတွက်ပြန်လဲတိဆောက်တဲ့နေရာမှာတေးကြီးကြတကယ်ဥစ္စာဥရပြုပြုနိုင်တဲ့သူတွေအစိုးရလိုမျိုးပြီးတော့နောက်ပြီးကုမ္ပဏီတို့အသင်းအဖွဲ့တို့မျိုးအကောင်လုံးကနေပေးတဲ့ပြန်လို့အောင်ပါအဲ့လိုပြောမှပဲပြည့်စုံမယ်တရုတ်ဦးတယောက်ရဲ့ဆုံးရှုံးမှုပါရုပ်ရှင်ရောမှာဘယ်လောက်ရှုံးလဲပါအဲ့ဒါတွေကအခုချိန်မှာ
ဟိုဟာဟိုပြောလဲလက်ကားပဲအားလုံးအတိုင်းအတာနဲ့ဖြစ်နေတာမဟုတ်လို့အာကျွန်တော်တို့ plan တွေကတော့ကျွန်တော်တို့ကတော့ဟိုရုပ်ရှင်ရောကတော့ကျွန်တော်တို့ဒီ plan ကရုပ်ရှင်ရော plan တွေကတော့လည်းလည်းခက်တယ်ကျွန်တော်တို့ကဒါဒီဒီဘက်ကကျွန်တော်တို့ဒီ plan တို့ဘာလို့ဆိုလို့ရှိရင်တော့ကျွန်တော်က online ကျွန်တော်က online ကိုကျွန်တော်ကအခုတရားရတိုင်းလို့ online နဲ့တွားလိုက်တာဟုတ် online ဖြစ်စေဘာသာ plan က covid မတိုင်ရဲ့ကျွန်တော် online ဆင်းနဲ့တွားနေဖြစ်တဲ့အတွက်ဒီဟိုပေါ့ကျွန်တော်ရဲ့ lily plan ကကျွန်တော် online နဲ့အခုတရားရတိုင်းလို့တွားထားတာသို့တော်လည်းပြဿနာကနေရီပို့လို့မရဘူးနေအဝင်ထွက်တယ်မှာကားမားတွေအဝင်ထွက်တယ်မှာဒီနှာခေါင်းဟို subtract လုပ်တာတို့ driver တာကားတွေဝင်လို့မရကားဆရာတွေဝင်လို့မရတဲ့ပြဿနာနေတစ်ခုတည်းတစ်ခုလွယ်လွယ်ကူကျော်လို့မရတဲ့ပြဿနာပြဒီပန်းတွေကဒီဟိုပေါ့ဒီပန်းတွေကဟိုပေါ့တခြား company တွေအကြိုက်မခံတဲ့အဖြစ်တဲ့အတွက်ဒါလေးကိုသိကြဖို့လောက်ပါ channel business တွေကတော့ဘလို့ရုပ်ရှင်ရောကတော့ရုပ်ရှင်ပြန်ဖွင့်မှာပဲလုံးလုံးလို့ရအခုကတော့အဓိကတော့အခု new normal ပဲသူက new normal မှာအဓိကတော့ခုန online sale တွေက ongoing ဖြစ်နေတာ